ra tôi luôn này vô này rồi là già với chị bà đi giống là nó khu gỗ chuyên nhà nó khu này cái sập bài sửa là chuyên nhà nó phải mang như như giống là khoe này để dạy ấy thì xem mà phải ai buồn là mà chú cho lại chú cái gì đó chuyên nhà nó khu đó chuyên nhà nó là con này bà đi xem mà bà đi con này chuyên nhà nó khu con này xem mà để ai mà được chuyên nhà nó khu con này nhà tôi qua u ba bên này lục cái thằng được mà chuyên nhà nó khu con này nhà tôi qua u ba bên này lục cái thằng ở vui vẻ cái nào lúc xưa đời gái làm ăn được, giờ ra cái này lúc nào lúc, xưa đâu, vui vẻ cái nào hứa sao chứ, hứa sao chứ à mà làm được rồi, hứa sao chứ, hứa sao chứ, vui vẻ cái nào mới được, xem nào, hứa sao chứ, hứa sao chứ, coi chứ đây giống là nó chụp được, chính là nó chụp được, à vui vẻ cái nào chụp ra được chưa, ở đây, tôi đã đi chụp được. Mấy cái mấy chú đấy chú đấy chú ra lại nhìn ra mà nhìn ra vô lý. Cô xa chú đó lâu lâu chẳng là chú xa chú đó lâu lâu chẳng là lúc. Chú chẳng có nhìn ra sao chú xe xa nhìn ra vô lý. Chá bên xe nhớ là chú ấy. Mà chú ấy vô lý vô bác ngà xe mà chú vô bác ngà phát chẳng đi ra chú bác. À xe đó. Bà rê chú. Ồ chá bên chú đi ra lúc chá. ก็นะเสร็จมาเจอได้ชาบาบ่มาจําได้เชิงกงอยู่จ้ะเลยสุรุษีแล้วไม่รู้ลูกเนี่ยรู้เจ้าๆมันรู้แล้วว่ารู้แหละนี่ก็ชาพี่ก็แล้วตะนี้ก็ฟ้าเนี่ยชาพี่ก็แล้วมาเนี่ยเจอได้จ้ะรู้ว่านะเอาลูกสุดาเฮ้ยลูกก็ได้ไม่กันปุ๊บเนี่ยนะเว้ยนั่งก็ได้ไม่กันปุ๊บเนี่ยนะเว้ยฉะนั้นคนน่ะเลวมากเลวแล้วมาเนี่ยคือไม่เอาชื่อที่ทําเนี่ยเลวมาที่ชื่อ แล้วปกติเนี่ยโหก็จะยอมไม่ยอมดอกแล้วนะคือโบราณแบบนี้เนาะยอมเลยก็แล้วโบราณนี่ก็มาแล้วโบราณเทวมาชี้ไล่จะปกติก็นั่นแหละยอมอ๋อดาเพียงที่ได้ว่ายอมนั้นคือก็จะต้องญาณเนี่ยชี้ไล่ขึ้นญาณมาไม่ต้องยอมยอมนั้นคือก็ญาณเนี่ยชี้ขึ้นอ๋อดาเพียงอลวนนี้บาล่ะธรรมะรู้แค่ตะละลวยล่ะ เดี๋ยวเรื่องนี้อะไรนี่สิเหรอมันไม่เป็นนะครับมันไม่เป็นอ๋อนี่สิเหรอมันยังรู้สิเหรออย่าละมาเรียกอ่ะนี่สิเหรอมันยังอะไรช่างหุบบ่าวเด้อกูเนี่ยต้องเลยหาเนี่ยลงเนี่ยนี่ใช่มั้ยอืมนี่ใหญ่นี่ไม่เชื่อนี่ไม่รู้นี่เหรอมันยังไม่เชื่อมั้งนี่ยังไม่เห็นนะเปล่าล่ะ เงินต่างเว้นเนี่ยเงินลงมาเว้นเนี่ยจ้ะทุกอย่างมีอาชีพเลยเดี๋ยวเรามาเรียบเป็นจะมีเงินมาเลยมันต้องมีสิ่งอื่นที่มีอยู่ในนั้นเป็นเงินมาแล้วเดี๋ยวเรามาเรียบอุปสรรคสุดาดีคุณแม่ดูว่าหัวตัวเช้าเราไม่รู้ดีตัวเช้าเราไม่รู้ว่าหัวจีจีหัวจีจีเนี่ยเราอุปสรรคอะไรก็ช่วยได้ดีกว่าเราอันนี้ส่งมาจีบาร์เราอันนี้ส่งมาจีบาร์เราเดี๋ยวเรามาเรียบ เรื่องนั้นเรื่องนี้เราก็คิดเยอะเออเราก็เนี่ยพยายามกวนลามะที่นี่ชาวจักรเนี่ยเราอยากเนี่ยนั่นตะคุกแทบที่ที่บ้านเจ้ามันบาดเจ็บนั่นแทบที่อะไรก็ดูมันเนี่ยยกกูไปที่นั่นกูไปที่ที่จังหวะที่ที่เราเชื่อว่ากันนะเชื่อที่เอาไม่ได้ตัวเจ้าแล้วเนี่ยเรื่องนี้เรามาดูว่ากันนะเราไม่จำเราเชื่อเพียง ยงนั่นคือกูยังตะคุ่นเลยจีไหลจีอ๋อเลยใช่ใช่ใช่ยงนั่นคือกูยังตะคุ่นเลยจีวายบอกละนับการการมาเลยบาลูนั่นลูกจ้ามั้ยเออเราตะตะลงมาไม่ไหวตะตะลงมาไม่ไหวเนี่ยยงนั่นคือกูยังตะคุ่นเลยจีหูตะตะลงมาไม่ไหวเนี่ยลูกตะตะลงมาเนี่ย ว่าเรื่องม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 าเร
nhìn nhận ra cái này cái khai giả lại xin xin nè nhận được khu này là xung giải xa lại xin xin lúc đó thì tên người lúc là chú mà lúc là cái khắc tên người lúc là chú mà lúc là cái khắc được rồi chứ tên người lúc trả là chú mà lúc là nên tên người là nhiều trong khi này là nhiều như là nhìn chứ bằng tay chứ này là tụi cái này xe là ăn lâu là lâu xin xin, nhìn giáo dục lâu bỏ bao là đó, cái đó thấy chưa? Ừ, đó là giống nào bà là lâu chưa được đâu, giống, nhìn như vậy này, à lâu được vậy, chỉ lâu được cái sai chuyện này ra, chỉ phải thiếu mà thôi cái sao? Chỉ nhìn đó mà thôi, nhìn đó là lúc giờ chuyện, đã bao là, nhìn bao là chuyện, xem là. Nếu sợ thì chỉ là nó bất bình là lưu tới lưu lâu cả rồi, thà thế cả, lưu mới chi lưu nhiều, uổng mà lưu tới nhỉ, lưu mới chi, ở đây thì lâu cả rồi thì cái đó mà tới lưu tới lưu lâu cả, tới lưu mà đây, tới nhiều nhỉ, tới mà nhiều nhỉ, à tới mà nhiều nói chuyện là mình nhiều lâu nhiều đấy, thưa thiên sư, à đó thì cái đó mà thế giờ là nhìn thấy mà nhìn thấy thôi, lúc giờ là nhìn lúc mà nhìn lúc thôi, thế ra bả là thế giờ là, à lúc giờ là, thế ra là cái gì này là chuyện phù hợp, à đi như vậy, giống đoan như vậy là thế là quá là, quá là mấy cái, à đi như vậy giống đoan như vậy là thế là, quá là, đáp được cái rồi bả lên nhà. Chúng nó sẽ giả vờ yếm nàng nào biết không? Giả đấy. Thấy không? Đó là yếm nàng cái khăn đó. Yếm nàng cái khăn đó. Yếm như vậy là chúc phải yên yếm hộ phú nhau yếu. Nàng này là chúc yên nàng hộ phú nhau nhau. Thì là biết không? Thà ra trên yếm nàng nào biết là chuyện. Thì là cố cố thêm này đâu sao? Thì là yên nàng hộ phú nhau hả? Yên nàng sinh hộ phú nhau sinh. Yên nam hộ phú nam nam, yên yông hộ phú nam yêu lưu, cứ đưa vào bây giờ, cứ đưa vào. Thì chân cô bánh nó mới chí lưu về, cứ đưa vào bây giờ. Mà cô bánh thế này là ưu xa đi, lưu hết rồi hả? Không thể chạy. Thế là không thể chạy. Lưu hết rồi sợ lời chuyện thế này, cứ ấm mạng nhận lưu. Lưu hết rồi sợ lời chuyện là ấm mạng nhận lưu. Ấm mạng nhận lưu mà đấy chứ bắt ngạc chứ. Mang như thế nào đâu? Bất giác là, em mà đang nghĩ về điều gì đó là quá, em mà đang nghĩ về điều gì đó là thì làm sao được? Công công nào đấy là, là cái giống nào mà chú cũng nhận được không được chứ? Thôi được rồi, mi về đi, mi về là giống nào mà chú cũng bán được chứ? Nhận được cái gì rồi? Yoga đấy, dùng yoga học phun nào yoga, năng ở đấy, dùng năng học phun năng nào. Chỉ đi sai chỉ người ta bốc cổ sai chỉ người nhà nó bao người làm gì vậy biếu mà biếu đấy người ta biếu biếu mà người biếu sai chỉ người ta lừa mà biếu sai chỉ người ta lừa là sai mà chỉ sai chỉ người ta bốc cổ biếu đó người ta biếu là ông nội bà này mới vậy bảo như giống nào nghe biểu đâu, nghe biểu phiền, giống như người, giống nào nghe biểu đạt phiền, giống anh nào đấy, chút nhìn giống hồ phun nào vậy, rất gặp biểu, mang nào không? Nhìn nào hồ phun nào nào đâu, chỉ gặp biểu, thế nên chỉ biểu đấy thôi mà, thằng nào cái nào chỉ biểu như vậy đấy, chỉ được gặp ba mà ba, cái gì ba đấy, cái đó là nhà nghe, hậu bì đấy, không như là như vậy mà lấy tiền nữa. Rồi bây giờ là gì này? À, bây giờ họ làm như thế này ba, thằng nhà họ làm như thế này ba, giống nhà nghe chưa này như vậy mà, biết không là? Bây giờ là bây giờ biểu, thằng nhà, à bây giờ biểu mà giống như thế, rồi bây giờ là, rồi bây giờ là lại, biết không là vậy? Điều gì vậy? Hôm mà hôm qua mà là ngày chủ nhật à, hôm mà hôm qua mà là thứ sáu chủ nhật kia, cái đó mà đấy, lúc cô dùng ngang cả,
ကိုယ်ပိုင်ချင်းတဲ့ယုံနာကကိုယ်ပိုင်မဟုတ်ကြောင့်ပြောနေတဲ့ဥစ္စာကိုသူကတတ်တယ်ခံနေပါရဲ့တဲ့ငါရှိတာဟာဟုတ်မဟုတ်ကြလားလို့ဗျာရှိကမလို့တော့ဟုတ်ပါဘူးဗျာ။ဗျာရတဲ့ဝိဝိဥစ္စာတဲ့သူကလည်းကိုယ်ကလည်းယုံနာရှိတယ်သူသွားတော့ငါမကြီးပါပြိဿာညာနဲ့ရှိဟုတ်လားသူကလည်းခဏခဏကြောင်းလို့ကြပြီးကြလာနေတဲ့တွေ့အင်းဒုစရီကလည်းဆိုလို့ရှိရင်ဗျာ။ ยุงยุบแล้วหมอบูดันนอกอยู่ยุงนั้นแล้วหมอบูนอกน่ะขณะขณะดูเสร็จแล้วดีไม่เยอะเลยเยอะเลยครับเยอะเนี่ยเราดูก็เยอะป่ะครับเยอะป่ะครับเอ้ยุงนั้นก็เยอะเลยสุดาเดียวธรรมะนี่ตะโบจักครับยุงนั้นก็เยอะแล้วบริวัติอยู่ครับครับยุงนั้นก็อยู่แล้วยุงนั้นก็แล้วมีตําบอดาได้ยังยุงนั้นก็แล้วมีสุตังทาเลยยัดยุงนั้นครับเออมีสุตังทาเลยยุงนั้นโก ဘုရားပွင့်လာတဲ့ဉာဏ်နဲ့ကြည့်တော့ကိုယ်ပိုင်ကိုဟာကိုယ်ဥစ္စာဆိုတာမပါဘူးဆိုတာယုံနာမပြောလို့ဘုရားကိုဟာကိုယ်ဥစ္စာဆိုတာမပါဘူးဘုရားပြောမပါဘူးယုံနာကပြောတော့အမကိုယ်ပိုင်ကိုဟာကိုယ်ဥစ္စာဆိုတာသူသူချာကြည့်တော့မဟုတ်ဘူးဟေ။အကျိုးမရအနတ္တတွေကဟုတ်တယ်ဆိုတာဘုရားကလည်းဟောဖို့မလုပ်ဘူး။ဘုရားကလည်းဟောဖို့ဘုရားဟောတော့ ဒါဖြင့်ခင်ဗျားတို့ရှင်းပြချင်ဆက်လိုက်ပါတော့ကိုယ်ယုံနာမဟုတ်လို့ခဏခဏပြောင်းနေနေတာပဲကိုထားတယ်လို့ကိုကြိုက်တယ်လို့မင်းကြီးငံရတဲ့ကိုထားတယ်လို့ကိုကြိုက်တယ်ဘုရားပြောတယ်ဘုရားပြောတယ်ယုံနာပြောတဲ့ခင်ဗျားတို့ကညာနေနဲ့ခေါင်းနဲ့ကြည့်နေတာပေါ့ငါ့ကိုငါ့ဟာဆိုတာဩငါကတော့ဘာသာပြောအောင်လေအခုတော့ရှင် ကိုယ်စုတောင်းတာရဲ့ယုံနာကကိုရထားတဲ့ယုံနာကကိုပြောနေတာကိုမဆုံးနိုင်ပါဘူး။အဲဒီလိုဆုံးနိုင်လို့ရှိရင်ဒကာဓမ္မတို့ဉာဏ်ဘာညာခေါ်ရပါမလို့ဆိုတော့ကိုအကြောင်းကိုကောင်းကောင်းကြည့်ရထားဘူးတဲ့ညာပဲ။ဘယ်နဲ့ဆိုကြမလဲ။ကိုယုံနာအကြောင်းကိုကောင်းကောင်းကြည့်ရထားတာပါ။ဟုတ်။ကိုရပါလားဒကာဓမ္မ။ကိုခန္ဓာကပြောတဲ့အကြောင်း ကိုယ်ကိုယ်တိုင်ဉာဏ်နဲ့ကောင်းကောင်းကြည့်တော့ကြောင့်ဘာညာခေါ်ကြောင့်ဩဒရာဓမ္မတွေအဲ့ဒီရှင်ရဆက်ပြီးအရင်ကံပြောက်ပါဘူးဒီရှင်ရဆက်ပြီးဗါတဲ့ရှင်ကံပြောက်ပါဘူးပြတ်တော်လည်းအရင်ကံပြောက်ရလိုက်တာပြတ်တော်ကလည်းရှင်ကံပြောက်ပါဘူးအင်းဒရာဓမ္မတွေကလည်းပြတာတစ်ချက်ပြတာတစ်ချက်ဖြစ်ပြီးကြတာနေတော့ဝိပဿနာဆိုတာအေးဘုရားရဟန္တာတို့အလုပ်ခေတို့ဒီဉာဏ်နဲ့ဆွဲကြ
ဘာကြည့်နေလဲမြို့ကမရောက်ကြတာလဲလို့ဆိုတာသဘောကျတယ်။ဟော။ဘယ်လိုမှကိုယ်ကောင်းမသိတာရောက်သေးကြည့်နေရတော့ညာတာကတော့ကြောက်မှာလား။ဆုံးနေကြပါလား။ဘယ်ကြည့်နေလဲ။အဲကိုမျိုးစုဘယ်ကြည့်။ဘယ်ကြည့်နေရပါဘူး။ကြောက်မှာကယုံနာနဲ့ကြောက်မှာ။ဒေသနာကကြောက်မှာမဟုတ်ဘူး။ကြောက်ပါဘူး။ကြောက်ပါဘူး။ဘယ်ကြည့်နေလဲရှင်ခင်ဗျားတို့သမထသွားရှင်နဲ့။ဟုတ်။
Bây giờ mặt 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 ဒါကြောင့်ပြောရတယ်ပြောတာကတော့သံဃာဥပဒနာလည်းကွဲသွားတယ်။ဥပဒနာကွဲသွားတာဘယ်ကြည့်တော့ပါလိမ့်ကျ။ဘယ်မှန်ကိုကြည့်တော့။ဒါကြောင့်မရောက်ကြဘောရ။မရောက်ဘူးလား။မရောက်။အဲမရောက်တဲ့အကြောင်းကလည်းတို့ဒီကြားလို့ရှိရင်အကြည့်ကိုမကြည့်ဘူး။ဟုတ်လား။မကြည့်ကြည့်နေကြတော့ဒုက္ခရောက်နေတယ်။ဘာတွေဘူးလား။ဒါကငွေရချ။အော်ဒါဖြင့် ဥပဒနာလောက်ကဆက်ဆဲဆုံးအလုပ်လို့ဆိုတဲ့ဥစ္စာဆင်းရဲဆရာမပြောညီညာဖြစ်နေတာဟုတ်လားဘုရားရကြလားဘုရားလုံးနာမရှိဘူးဉာဏ်တစ်ခုနဲ့ကြည့်ဘယ်နဲ့ဆိုရလဲဉာဏ်တစ်ခုနဲ့ကြည့်တော့ဘုရားပြောသမားဘုရားယဉ်ကြည့်သမားဆိုတာကိုဉာဏ်နဲ့ငါပြောသမားညာကယဉ်ကြည့်သမားပြောမလားပြန်ပါအဲ့တော့ဉာဏ်ကြည့်ရကိုယ်တိုင်ကြည့်လားဒါဖြင့်ဘုရားက ဘယ်လိုမှနိဗ္ဗာန်ရောက်မလို့ဆိုတော့ဒုက္ခတော်ကိုယ်တိုင်မြင်မှရောက်မှာဖြစ်ပါတယ်။ပတ္တရမောကိုယ်တိုင်ကိုယ်ပဲတရားရင်ရိစ္ဆာကိုညာနဲ့ကိုသူတို့ကပြောတာရောက်ရမယ်။ဥပဒေကြီး။ဝိရိယရမောကိုယ်တိုင်ဆုံးဖြတ်ဖို့ချမ်းမှာနိဗ္ဗာန်ရောက်မလို့ပြောဘူး။ပြောပါဘူး။ဟောကမြတ်တို့ဘယ်ကြည့်လို့ဘွားကြနေတာဟုတ်လား။ဘုရားတရားကိုပြောခဲ့တာ။ဟာမင်းကမင်းဒိဋ္ဌိဖြစ်အောင်လုပ
là mà dùng mà nghe nghe mình không lấy sao thì phải ăn ngắm dùng mình dâu là dâu bây giờ cầm ra thế này là dùng mình dùng đi lúc đó thằng nào chết rồi mấy mình gì mình thằng nào giờ là mấy đâu cầm ra thế này là ngài phải ông mới giờ được vừa này thì là ra về thì sẽ dùng ngài phải chết giờ ông mới được cầm ra rồi thế này là ngài phải thế gì này thế gì à cho qua bà là xem là thế gì là xem bà xem này có ai chịu cái gì chứ? Ồ, u ba mà nó tâm sát sát rồi, đi qua chợ ra về sát rồi, có đó xin cha bảo đi, nó xin cha đi vừa, rồi học Phật đàn đi không ông? Nam nam Phật đàn bảo đi cái đó mà được. Ai bảo riết sao phải như vậy? Thế lúc cứ ta cha cho bà lên núi cho đó, xin bà đi cũng khó ghê, rất ghê cho mình rồi. Kayam mantama katha. Parishana cha puna puna. Iman kaya yungan kaya. Tama katha. Nhanu nhanu tundap. Nhanu kini. Yungan kubanajiya. Parishana cha puna puna. Sunche che chane on ki kwa. Dubhajini dubhajini. Dubhajiya. Dubhajiya. Sunche chane on ki. อนัตตะภิอนัตตะภิอานิโลกิงโอ้อนัตตะกูทิฏฐิคือสมมุติอย่างนั้นที่ครับเอาล่ะอนิจจภิอานิโลกิงอนิจจทุกข์ก็เลยคือสมมุติอย่างนั้นที่บาเรปริสานาทะปุณณะปุณณะกายะตะวังวิริตวานะกายะคนะยุคกายะนังกายะนะปะวิริตวานะสิยุสุจะปิยะมั้ยยุคกายะนังกายะปุริเทนิเลยสิเลยปิยะเนาะ ဒုက္ခမန္တံကရိတ္တာမင်းဒုက္ခဖြူးမယ်တဲ့ဒုက္ခဒေသဖြူးမယ်တဲ့သူ့ဘောတူရင်ပါတယ်ဒုက္ခဖြူးမှာပေါ့ဗျဒုက္ခမန္တုသွားတော့ဘူးခင်ဗျားတို့ဒီဒုက္ခကြီးမလို့ခြင်းပါဘူးမရခြင်းပါဘူးဆိုတော့ဒုက္ခရရင်မရှိပါဘူးမှန်ပါပါဘုရင်ပါရရရှိတယ်ဘောပါကြဟောဒါဆိုရင်တရားတော်မှာလို့ သူကဟောမှာသူ့ကိုသူ့ကိုမှန်ကြမှာနော်မှန်ပါပါဘုရားဟောလို့သူ့ကိုမှန်ကြသေးဘူးအနာကိုတောက်လာတာဒီကသူများကကြောက်နေတယ်ဆိုလို့တော့ရှင်တရားတော်မှာလို့ကြောက်နေမှာမထင်နဲ့နော်မှန်ပြောတာတရားတော်မှာတွေကဟောကြောက်ပါလိမ့်မယ်ဘာနာတော့ဘာအိုးကြောက်မယ်ဒီနာတိတ်ကြမှာမဟုတ်ဘူးမှန်ခံရတယ်ကြတော့မတတ်တာဘူးသူကလောကလို့ပြောတာမှန်ပါရှင်းမလားမှန်ပါသူကအထကောင်းလို့ဒီလူမှာလာမေးတာလည်းမကောင်းလို့လာမေးတာ အဲပြန်နေပြန်နေခါကျတော့ပြန်နေခါဥပျောက်ပါလိမ့်မယ်စိတ်ပဲချက်ဆိုပြန်တော့မလို့တော့မှတ်ပြီတော့မပြောဘူးလားဆင်းလို့နော်ပြောပါလာတော့ကမကောင်းလို့လာတာပြန်နေတော့မကောင်းပြန်နေတာအထလေးလို့ပြောရသေးတယ်ကွာ
မလို့ရဘူးလားဘယ်နဲ့လို့ရလဲကြောက်ပါလိမ့်မယ်စိတ်တရားအာမငင်းနဲ့တော့ဒီလိုဖြစ်တာတွေအများကြီးကြောက်တာကြီးကြောက်နေတယ်ဒီများပြောကိုဗျအဲ့တော့လူမာရတော့ပင်ခံရတဲ့အသက်သာရတာသူပြောနေသူလက်တွေ့နဲ့ကြိုက်ကြလားအဲ့တော့ဒီများပြောဟာဘယ်တော့မှမကြိုက်ဘူးပြန်မလားလုံနာကပြောရင်ဖြင့်လုံနာကသင်ပြောပြောရင်သင်နဲ့သင်ပြောတယ်မုန်းပြပြောရင်အဲ့တော့သူဘယ်လိုပြောလိမ့်မယ်ဘုရားငောင်းပြောမယ်ရောင်းပြောမယ်မင်းတို့ရှိတော့လဲကွာဆိုတော့သူကပြောတယ်ပြင်မလားသူကဘယ်လိုပြောမယ်ထင်လဲဘုရားငောင်းပြောမယ်တဲ့မင်းတို့ကအကြိုက်နဲ့မင်းတို့လိုက်တယ်ရုပ်ကလည်းငါမနေဘူးပြောတာမင်းငါငါမနေဘူးဆိုသူအချိန်ကြီးပြောပြီပြောအချိန်ကြီးပြောတယ်ကဒီကလူကသဖြင့်တယ်ဆိုမင်းနဲ့မပေါင်းနိုင်ပါဘူးဒါကြီးသူတို့ရှိတော့ရချက်ပါမကူကတော့အမှားကြီးမှားကြတယ်မင်းစိတ်ကောင်းနေကြဟုတ်ပလားယနေ့ရဆန်းမင်းတော့မပေါင်းတော့ဘူးမင်းကိုဆိုနောက်လည်းမယူတော့ဘူးအခုလည်းမကြည့်မျိုးဘူးဆိုလို့ရှိရင်ပြန်အခုတနာသေးတော့အခုတနာသေးတော့ဘောကြအခုတနာသေးရင်အခုနေပြန်ရတာစိတ်ကောင်းနေကြလို့ပြောတာဘောကြပလားဩတရားဓမ္မတွေတော်တော်သေးတယ်ကံကောင်းထောက်ပံ့ပြီးဒါလို့ကြားရသေးတယ်ဟမ်ဘုရားရှိခိုးတဲ့တော့ဒီကြပါလားဒါဘုန်းကြီးဟောတာလားရှင်သာရိပုတ္တရာဟောတာအဲရှင်သာရိပုတ္တရာဟောတာတဲ့ဓမ္မတို့မိဗ္ဗံသွားခြင်းတဲ့ပုဂ္ဂိုလ်ဟာကိုယ်ဉာဏ်ကိုကြည့်ကြည့်ရပါလေတဲ့ပေါ်ကြမိဗ္ဗံသွားခြင်းတဲ့ပုဂ္ဂိုလ်ကိုယ်ဉာဏ်ကိုကိုယ်ပါကြည့်ရမလို့ဆိုတော့ဘုန်းကြီးကဖြည့်ဆွလိုက်တယ်ဘုရားပွင့်မှာပေါ်လာတဲ့ပြေးထားတဲ့ဉာဏ်လေးသူ့ပြရယူထားတဲ့ဉာဏ်လေးနဲ့ကြည့်ဆိုလုံးကိုဖြစ်သွားတယ်ဘောကြအဲ့တော့သုံးခုတစ်ခုတိုးတာခင်ဗျားတို့မှာချင်းဘုရားပွင့်လို့ပေးထားတဲ့ဉာဏ်လေးဟာဒါလေးအကူအညီလေးထားပြီးကြလားရှိပါပါကြည့်ရုပ်ရုပ်နာကြည့်လိုက်တော့ဘုရားပွင့်တော့ဒီဉာဏ်လေးသိနေတယ်မရှိဘူးတပည့်ကြဘုရားပွင့်ရင်တော့အဲ့တော့ခင်ဗျားတို့နောက်ဘုရားစောင့်နေရင်ငါးပါးမှောက်ပြီသူပေးထားတဲ့ဉာဏ်ဘုရားပွင့်လာတာဒီဉာဏ်လေးကိုဘူးသေးလားသွားတော့ကိုယ်ခန္ဓာကိုကိုယ်ခန္ဓာယုံနာနဲ့ပြေလို့ပြီးပို့လိုက်တယ်။တပည့်ကြ။အဲဒါကြောင့်ဘုရားကပို့တာလားခန္ဓာယုံနာကပြေလို့ပို့တာ။တပည့်ကြ။အဲ့ဒါဒီတရားဓမ္မတွေမသိတော့နောက်ပြန်မှကျုပ်ပါတော့မှဓမ္မကဘုရားကိုပဲခင်ဗျားတို့ကပို့ခိုင်းနေမှာပို့။ပို့ဘူးဒီယုံနာကပို့ရမှာ။ဝိညာဉ်ကလား။ဒါရင်ဒါရင်ဘာလို့လောက်ကြမလဲ။ကိုယ်ယုံနာနှစ်ခုကိုဘုရားပွင့်လာရတဲ့ဉာဏ်တစ်ခုနဲ့ဒီသုံးခုတော့ပြည့်တယ်။ဘယ်ယုံနာနှစ်ခုကိုဉာဏ်တစ်ခုနဲ့ကြည့်။ဉာဏ်နဲ့နှစ်ခုနဲ့ကြည့်နဲ့။ဉာဏ်ကြည့်တဲ့နဲ့ကြည့်။ဘုရားအဲ့ဒါခင်ဗျားတို့သံတော်မှာဒီဉာဏ်လေးရှိနေတဲ့ကာလပတ်လုံးဘုရားကြည့်နေတဲ့အောင်လို့။ဟုတ်လား။ဉာဏ်လေးရှိနေတယ်။ဘုရားဉာဏ်လေးတွေ့တဲ့နေ့မှာခင်ဗျားတို့ဘုရားမရှိဘူး။ပြန်မလားဉာဏ်လေးကျယ်တဲ့နေပါဘုရားအဲ့တော့ဘုရားပြိဋိဘံစံတဲ့နေဟာကအဲ့ဒီမျိုးပဲပြန်မလားတိုင်းကတော့ဆိုင်းရဆိုင်းနေတဲ့ခါကျတော့ရှင်ရှင်ကိုယ့်အိမ်ကိုယ့်ရသားနဲ့သမီးနဲ့ကြုံရုံနေတဲ့ခါကျတော့ဟိုရှိနေရတာဟာဘုရားမရှိဘူးအဲ့ဒီရှင်ညီကလားအဲ့ဒီချိန်မှာပါပါလိမ့်ဘုရားမရှိဘူးဘာပါတော့ပါလိမ့်ဒီဘုရားမရှိတဲ့ဘာသာပေါ့ရှင်ကြီးကလားဘာသာသာတော့ဟောဘုရားမရှိတရားမရှိတဲ့ဘာသာပေါ့ဗျာဘုရားပေးထားတယ်လည်းသူမရှိဘူးဘုရားပေးထားတဲ့တရားဆိုတဲ့ဉာဏ်လို့ရောအဲဒါဘုရားမရှိတရားမရှိတဲ့ဘာသာပေါ့သဘောကျလားဟောအိမ်မှာတန်းနေသူတွေဆွေးနွေးနေတဲ့ရောင်းဝယ်တွေကရရှင်ဒီကရနေတဲ့ပုဂ္ဂိုလ်များမှာခန္ဓာကဘယ်လိုပြောပြောသူ့မှာဉာဏ်ကမရှိတော့ဘုရားပေးတဲ့ပစ္စည်းရှိသေးရလားဒီလက်ခံတော့ယူသေးရလားအာတက္ကံယူလို့ရှင်ဖြင့်ဓမ္မတို့ဘုရားလည်းမရှိဘူးခင်ဗျားတို့ဘုရားပြည့်တဲ့ပြည့်စုံမရလိုက်ဘူးမဆော်တော့ဘူးလားအဲ့ဒါဘယ်ချိန်လုံးနေရင်တော့ပြည့်ကြတယ်နာသာသမီးနဲ့အယောင်းဝင်ကျုပ်နေတဲ့ချိန်နော်အဲ့ဒါခင်ဗျားတို့သဏ္ဍာန်ဘုရားမပွင့်တဲ့ချိန်ဘုရားပြည့်တဲ့လက်ဆောင်ဘုရားအကောင်းပေးထားတာခင်ဗျားတို့ဒီကားလို့ဆိုတော့ပြည့်တဲ့ချိန်ပဲဆိုတာသဘောကျကောင်းနေတာရင်ခင်ဗျားတို့တန်တယ်ဘုရားပွင့်တဲ့အချိန်ဘုရားမပွင့်တဲ့အချိန်ခွဲရပါဘုရား
ညာနဲ့ခန္ဓာကြီးနေတဲ့အချိန်ကြတော့ညာနဲ့ခန္ဓာမကြီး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 တဲ့အချိန်ကြတော့ညာနဲ့
đi nát đã. Nhưng nó nát đã nhà mày ra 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 cái đó là sẽ công tha vì cái đó công thì chỗ mà biếu bà vú, tất cả các người đều là sư ba chẳng những người đó ta được người được sửa người được tu sửa rồi, cái gì người ấy chỉ là thấy ra đi ra là lâm lập bà vú, chưa, mà coi đấy vừa, coi vừa mà tôi phải đi ra làm cái gì mà làm nó bao giờ, phải à, này phải à làm nó gì rồi, chúng phải à về đây nhà ngồi tôi lại thấy vậy, không, này là biết rồi thì đi đi, ba lần rồi, phải đi ra làm, biết rồi, ai khăn đâu, phải đi ra làm nó bao giờ, để cho tôi cái gì đi anh ấy chỉ ra bao giờ, ủa, xin lỗi nó. Chúng nó mà ủ không mà có. Nó không có mà chết mà không được quá. Đi ba đi ra nhắn thôi chứ. Tôi chứ. Thế thì làm lu cứ thế. Tôi lại ra. Nhưng nó lại chưa vào đâu mà làm lu cứ thế. Chứ chưa vào giờ làm lu cứ thế. Tôi ra rồi. Cái mà nó rồi nó bắt đầu ra đó. Ba đi xuống ra đi vào xuống sao được. Sao vậy mà cái này ba đi là chi vậy kìa. Bà rừng ra yên chí bà rừng công bà rừng. Như thế giới rằng. Phô lấy nhà khám nhà bên trên. Khám nhà của Maha Mabu. Khám đế là. Nhưng mà là rừng ra mà rừng. Phô bà chá. Đà rừng nấy bà nhau chân. Ô yông nà nè chú. Nhàn tà chú nè chú. Thế nè chú. Chú rè khá giá rà. Vrú gà hò dà mà. Vrú gà nà dà mà chú rà. Khá dà. เจ้าพระองค์ครับเจ้าพระองค์เอ้าเรื่องอย่างงั้นน่ะธรรมะสรุปงั้นเราขึ้นทุกข์อนัตตะหมดอนัตตะแล้วพอทุกข์บาเมียพอดีทุกข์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 ทุก
ဒုက္ခဘာလဲ။ကျမ်းမလား။ခန္ဓာကဘယ်လိုပြောလဲ။ဒုက္ခ။နေသာ။အတ္တ။ဒီလိုကြတဲ့ဆက်ဆက်ပြော။ပြောပဲ။ပြောပဲ။ခန္ဓာကဘယ်လိုပြောမလဲ။နေသာ။အတ္တ။အတ္တ။အဲ။သူကလည်းပြောတယ်။သူကမယုံမှဘူးတော့မလုံး။မယုံမှဘူးဆိုရင်ခင်ဗျားတို့ကလည်းဖျားမပေါ်ဘူး။
ရပ်ပေးတဲ့ညာနေမှာမရပဲဘူးရပ်ပွင့်သေးရလားသေးဗျာဘုမာသူ့ပေါ်လာတဲ့ညာနေလို့ခေါင်းထဲဆက်ဖုံးရပြောတာပြောဘူးလားအဲဒီညာနေတော့ပြန်ဆောက်မပြုတ်ပါနဲ့ပြန်မလားပြန်ဘုမာဒါလေးပေါ်လာတာမဟုတ်လားခန္ဓာကိုယ်ဆိုင်ကြည့်ရမယ်ညာနေရပြီအဲ့တော့ညာနေနဲ့ဆိုင်ကြည့်ရင်ခန္ဓာကိုယ်ကတော့ဖြင့်ခန္ဓာကိုယ်ကပရမဘုရားမှာနံပရမဘုရားမှာလုံကြီးတောက်ကြည့်ပြီးသူ့မပြောပါဘူးသိတဘောယုတ်ပြောပါမယ်သဘောကြလားခန္ဓာကိုယ်ပရမလားပြညာလားပရမပါဘုရားအဲခန္ဓာငါးပါးပရမပေါ်ပရမဆိုတော့ဖောက်ဖို့ပြန်ပြန်ကြမှာလားသူ့ပင်ကိုယ်သဘောအမှန်ပြမှာပါဘုရားအဲအမှန်ပြတာကိုအမှန်ဉာဏ်နဲ့ကြည့်လိုက်လို့ရှင်ခင်ဗျားတို့မိကောင်တွေသိကချအမှန်ပြတာကိုအမှန်ဉာဏ်နဲ့လည်းကြည့်ပါမိကောင်ပါဘုရားမရောက်ဘူးလားမရောက်ပါဘူးအမှန်ပြတာကိုသူအနိစ္စပြတာတော့အိုးအနိစ္စ ဒုက္ခပြရတာဒုက္ခအနတ္တပြရတာအနတ္တပြရတာအတုပပြရတာအတုပကိုတို့ခင်ဗျားတို့ကညာခန္ဓာကပြောနေကြတယ်ကဘယ်လိုကြည့်လိုက်ကြခါကြတော့တိုက်ကြည့်နေအောင်ပြောပြောတာတွေကိုဒါတော့ယုံကြည်ပြင်ဘာပြောမှမတော့တိုက်ကြည့်ဆက်ပြီးတိုက်ကြည့်ဆက်ဆက်ကြည့်တော့ဘာမှထမပြောဘူးဒီလေးကျက်ပြောနေတယ်ပြင်ဘာပြောမှမထင်ဒီလေးကျက်ပြောမှမနော် ဒီနေ့ကျတော့ပြောမနော်ဒီနေ့ကျတော့ပြောရတော့ဩနာခံလာပြီလို့ခင်ဗျားတို့ပြောပြီးတော့ငါခံလာပြီဒီပြောနေတာဒါဥစ္စာပြောနေတာဒါရိစ္စပြောနေတာဆက်ပြောနေတော့နာခံလာပြီမကြည့်ရင်တော့ဘူးဆိုတာမလားဘူးဒါမကြည့်ရင်တော့လည်းမကြည့်ရင်တော့ဘူးဆိုတော့ရုံမုန်းတာနဲ့ဘယ်နိုင်ငံပြက်လဲမပြက်သေးဘူးလားပြက်ပါတယ်အဲ့ဒီလိုစိုက်ကြည့်လိုက်လို့ရှင်းရင်တော့ခင်ဗျားတို့မြေပြင်နိုင်ငံမြင်းဝေတယ်ငါမလို့
ီးတယ်ဆိုတော့သူဘာတွေလဲဆက်ပြနေနေတယ်ဒီလိုပဲဆက်ပြနေတော့ပြတ္တကဒါနဲ့တော့ကောင်းကောင်းပြီးပါပြီ။ကွာမင်းတို့ကြလို့ရှင်အိဋ္ဌဆိုတာလဲမတွေ့တာပြတာဒုက္ခဆိုတာလဲမတွေ့တာအနတ္တဆိုတာမတွေ့တာအတုပဆိုတာမတွေ့တာအတုပသွားကြည့်တော့အသေးသေးတာပဲခင်ဗျာမတွေ့ဘူးလားအတုပသွားကြည့်တော့မတွေ့ဘူးဒါပြန်ဒီဟာဒီကံအကျေကြီးဟာအသေးသေးကြီးတွေ့နေတယ်ဆိုတော့ဘုရားဓမ္မရေဒီအသေးကြီးဖြင့်မလို့ကျင်တော့ဘူးဆိုတော့လာမလားမလားတိုက်ကြည့်လို့နော်မှန်ပါတိုက်ကြည့်တဲ့အသေးဘယ်နဲ့နေကြတွေ့တော့ဘယ်နဲ့နေဘူးပြောင်းတော့တာပါလိမ့်မယ်ညံပြောင်းတော့ညံပြောင်းတော့မလို့ကျင်နေရတဲ့ပြင်နေတဲ့ဘုန်းကြီးကသာသာတဲ့ဘုရားဓမ္မတွေကိုနီးပြလိုက်မလို့ကျင်လို့ရှိရင်ခဏကကြည့်နေတဲ့အနိစ္စဒုက္ခအနတ္တအတုပါအကုန်ပြောက်ခွင့်ငလိုချင်းတဲ့ညာနဲ့ရောက်ပြီ။ဘာပြောက်သွားမှာလဲ။အနိစ္စဒုက္ခအနတ္တအတုပါပြောက်။ဒါဖြင့်ဒီညာမှာအနိစ္စဒုက္ခအနတ္တအတုပါပြောက်လို့ရှိရင်မိစ္ဆာဒုက္ခဟုတ်လားအတ္တဟုတ်လားမိစ္ဆာဒုက္ခအနတ္တသုဘဆိုတာဒုစရာပြ။မပြဘူး။ပြပါမကောင်းတာတွေပြောက်ပြီဘာရောက်လာမလဲ။ကောင်းတာပါပဲ။ကျမလားဒီလေကဒီမြန်ခိုးလေကောင်မရှိတာတဲနံတယ်ဆိုတော့ခိုးလေကောင်မရှိတာခင်ဗျားတဲ့ဒီမြန်ကြိုက်မှန်းမကြိုက်ဘူးဘာဖြစ်လို့လဲခိုးလေကောင်မရှိဘူးငါတို့ကဒီမြန်မကြိုက်ကြတာခိုးတင်နေမကြိုက်ဘူးဘာကြဒီမြန်ကိုကြိုက်လိုက်တဲ့အခါကျတော့ငါတို့ကလူချင်းကြိုင်းနေတယ်ပြောရမှာလူချင်းကြိုင်းကြည့်နေရတာခင်ဗျားတို့ကျမ်းမလားဘာကြည့်နေလဲတော့လူသိင်းကြိုင်တကယ်တော့မလို့ကျန်တော့လူသိင်းကြိုင်အကုန်ပြောက်သွားလူသိင်းကြိုင်အကုန်ပြောက်သွားတဲ့အခါကျတော့ဒကာရမတွေဒီမှာအန္တရာယ်ကျင်းနေတော့တယ်ဆိုတော့မလားဘူးမှန်ပါဘူးဒါမိဘမြင်တာကျမ်းမလားငါကလူသိင်းကြိုင်ကြည့်နေရတာမှန်ပါနောက်ကျတော့မလို့ကျန်တော့ဘူးဆိုတော့လူသိင်းကြိုင်ကဘာဖြစ်သွားပြောက်သွားလူတွေကုန်ပြောက်သေးဘူးလားရုပ်တွေနံတွေရောပြောက်သေးဘူးလားသဘောကျကြပါလားကြောက်သွားတဲ့ဒုညာကျုပ်တို့ရှိတဲ့နေရာမင်္ဂလာရှိတဲ့နေရာလို့ခင်ဗျားတို့ဒုညာဖွဲ့ကျင်နေရတယ်ဖွဲ့ကျင်ပါဘူးနောက်တော့
ရမရေဒီနေရာမခွဲကျင်တာဒီစားလို့ရှင်အလွန်ကောင်းနေနေခွဲကျင်အဲ့ဒါအလွန်ကောင်းနေတာမိတ်တယ်မခွဲကျင်တာကညံသွားတယ်အလွန်ကောင်းနေတာမခွဲကျင်တာကညံသွားတယ်အဲ့နိဗ္ဗာန်နေညာနဲ့အဲ့ဒီကြောင့်ရှင်တို့ခန္ဓာကိုယ်ဆက်ကြည့်ရမယ်သဘောပါလားပါပါရှင်းမလားဟာဒီနေ့ဒါရမတို့တူတူနဲ့ရှင်သာရိပုတ္တရာခေါ်တဲ့မျိုးကိုခေါ်လိုက်တယ်ကြွယ်ဥဝရလူကြီးအာနုကံကံ มันก็ต้องมีล่ะโหใครรู้ดิมันดิยกป้องบลาวนำป้องบลาวไม่เคยหรอกปุจจังไส้ตาอยู่นี่ตัวที่เยอะหรอกตะเกียบเยอะมั้ยเยอะครับครับแล้วเป็นอุปาทานะเลิกแต่ปกปู่เนี่ยดิบาเนี่ยบาจี้อ่ะมาดิรู้ไม่ได้ครับทีนี้โซยุคนั้นทุกคนเนี่ยทุกคนน่ะจี้ตะบัวจักล่ะปุจจังน่ะจี้เลยไม่อยากรู้ครับครับตะเกียบน่ะจี้ไม่ได้ครับครับ ဟုတ်ကလားဗာနဲ့ကြည့်ရမှာဗာနဲ့ကြည့်ရမှာတဲ့ထုံးကံနဲ့ကြောတာဘယ်လိုပြောလဲပြောမယ်ယုံနာနဲ့ကြည့်ရမှာအဲ့ဒါဥပဒနာလို့ဘယ်နှမှတ်ကြလဲယုံနာနဲ့ကြည့်ရမှာအဲယုံနာနဲ့နှစ်ခုရှိတယ်ညာနဲ့တစ်ခုတည်းကနေကြည့်ရဟုတ်ကလားယုံနာနဲ့နှစ်ခုကိုညာနဲ့တစ်ခုနဲ့ကြည့်လိုက်ရှင်ဒါဥပဒနာအစဖြစ်ပြီဟုတ်ကလားညာနှစ်ခုနဲ့ကြည့်တဲ့အခါကျတော့ယုံနာနဲ့နှစ်ခုက
Ừ. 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 Mang đâu giữ lại cái khai giả đó chứ, nó đâu mua được nhà vô đó. Nhà vô. Nhà vô. Ê, phải ở đây vô đó bốc vô hà đó. Thế giả đó mà đâu phán hết gì đó, thế giả đó hà đó nữ vô nhà vô đó. Phải ở đây vô đó phán hết thông giả lại cái khai giả đó mà, ồ, thế giả mới đâu mua, thế giả mới lông vào là sửa là bó là. Bó là vô đó. Nhưng mà là giống ngàn là chú vô, thế giả đó, ngàn là chú này chú mà là, thế giả đó lưu ra chú thế. Nó hay không? Gi ra lâu giữ ra mặt rồi. A tòa rượu lệch hôm nay. Lưu lệch hôm nay. Lưu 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 hôm bây giờ bố bia giải thích được. Nếu nàng nga ba mang bia mà vậy. Mang bia đó, bia gà lê. Cô răng dị. Thế là, cô răng bia lê, dị. Thế nó dị được chạy. Thế chả là mong nó. Mà mê nè, mà mê nè. Bà là đấy. Cô răng nguyên lúc bà vô. Chuyên mà nà, vui đi chả là mong rồi. Cô răng xung thức cho xem nào, lâu quá. Chuyên mà nà, bởi vô càng là mong rồi. Mình cố nhận là cố tập vào lâu nọ rồi chúng ta biết rằng nhận là có hâm chí nhé rồi. Tây nọ vô vô kê xó rồi. Mình tự chứ mà tàn đi ai xin nhé áo. Chúng ta biết rằng nhà xin tàn đi ai xin nhé mà xú hả rồi. Cố hạ cố nhận là xin tàn đi ai xin rồi rồi rồi. Vô tà rơi ra bà tò rồi. Vô tư nhìn lục tâm hạ quả rồi đi nhé mà vô tư nhìn chú tâm hạ rồi. Học bà là. Vô tư nhìn chú lại xin là mà mà rơi ra bà. Chia mà là. Đà rơi ra bà mà rồi chú. Cô khai nạ cô yếu chung nguồn chí dì chung nha dìa của mẹ dìa mẹ. Khăn nạ gà dìa lạc. Chuyên mẹ nạ. Đá xe nạ gà rô mạ rô khăn nha rô. Mẹ dù gà nụ gà mẹ dìa dìa lạc. Chung nha dìa lạng chung nha. Bò bà lạ. Bò bà lạ. Tô ít khăn yếu nạ gà dìa lạc khăn nha rô gà. Thế xa xa lạ mẹ là tù chí à rê. Sở ra lê mẹ lông mù chung dì. Tù gà nụ gà mẹ dìa dìa sở ra lê nạ sở rô mạ rô khăn nha dìa lạc dìa nãy mà ở bờ mai chỉ được gì hồ bơi nhậu, thế nên lười đó mà lười gì là hồ bơi đâu nhậu, lười đó mà gì tất cả,
nếu bao ngày lấy tiền, khi mà mà ba tuổi đấy thì cứ đốt nhiều cho mày rồi, đúng không? Dùng năng lượng lấy tiền cho mày, không phải nhăn mày dùng. Xem là, và đến khi nạp là, ai bự hóa đấy thì ăn, bò là, tiêu thụ như thế, như thế là, cái này ăn mà thì sinh ra được cái hóa đấy thì tiêu thụ như thế cũng có thể hóa ra. Ai hôm nay đó ai chơi chơi này là khắp bà thì. Bây giờ chúng ta không lấy, nhau lấy đồ lên để dùng như ông không? Bà sẽ làm sao chúng ta đồ lên? Hả? Chúng ta dùng người bà đi chứng mệt chẳng là bà hồ dù lù dù lù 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 như thế này, mà sao vậy? Nên là này là giá đi rồi là. Thế nên là giá lại chặt chạy rồi, cho nên em đi rồi, mà chứ tôi mới chứ lại chứ ra mong đi bóng lông này, xin chứ rồi bà này. Ô cú tánh chứ ra bà lùng nhá rồi, giống mấy cả chung mấy cái chuyện nó tỏa đi. Vậy mới bà là, bà anh chẳng là để xê lù khí mà bọc. Vừa rồi nên tôi rồi tôi bảo ดาจีนะเออยอมนั้นน่ะคู่ก็ยันตะคู่เนี่ยชื่อว่าบ่ล่ะบ่รู้จักนะครับนะจีดาเลยสิอ่ะคงเข้าป่ะนะจีดาจะบอกว่าจะเอาเบลล่ะแกที่ทําอยู่ไม่ใช่กันไม่ใช่สิไม่ใช่ลูกค้ากันอ่านัดดากันอัตตุบากันอ๋อเค้าเนี่ยรู้ ကြည့်တာကြည့်တာပဲတဲ့ခင်ဗျားတို့ကြည့်တာဒီကားလေးဆိုတော့ဖျားပေးတဲ့မျိုးလုံးနဲ့မရှိဘူးဟုတ်လားမိဘရိုးရမျိုးလုံးဟုတ်လားသာမန်ကျဖျားပေးတဲ့မိဘဖျားပေးတဲ့မျိုးလုံးဟောဒါနဲ့ကြည့်နေတာနဲ့ခင်ဗျားတို့ကဖောက်ပြန်နေကြဘူးဟုတ်ပါလားဘယ်လိုမြင်တာလဲဖောက်ပြန်နေတယ်အဲဘယ်ကိုဖျားပေးတဲ့မျိုးလုံးနဲ့လားအရာပေးတဲ့မျိုးလုံးနဲ့လားဖျားပေးတဲ့မျိုးလုံးနဲ့ဘာလို့လဲဘယ်လိ
ကျွန်တော်ရရထဲနေမှာပြောတာဆိုင်တယ်ပြည့်ပြီလားကျွန်တော်ပဲပြောတယ်တရားပြန်ပဲပြန်ရမှာဘာဖြစ်လဲတော့ရပ်ပေးတဲ့မျက်လုံးကျင်းမျက်လုံးလို့သဘောပါဗလားဘယ်ဘယ်မျက်လုံးကျင်းတယ်ဘာကြလိုက်ပြီဖြစ်ချင်းပါလေရပ်ပေးတဲ့မျက်လုံးနဲ့ပဲအခုခင်ဗျားတို့အညာမျိုးကြကြဟင်ငိုကြယူကြသာသာတို့ပူကြသမီးတို့ပူကြဆိုတာဘယ်လိုပြောတယ်နေတော့လဲ။ဒါကတော့အခုပဲပြန်ရအောင်နော်။အဲငွေငွေရပါလိမ့်မယ်။ဆင်းရဲဖြစ်ပြီကတော့ဒီကတော့သဘောကျ။ဒါကြောင့်အရပေးတဲ့မျိုးလုံးနဲ့ရှင်းနေတာဖရားပေးတဲ့မျိုးလုံးလေးကဖရားပေါ်မှာရတယ်ဆိုတော့ပေါ်ကြ။ပေါ်ပါပြီ။ဒီလိုဗရာဇာယီပထမဗရာဇာယီကပထမသူဒါကနဲ့လိုက်ပြေးတဲ့အခါမှာဘယ်လိုမျိုးလုံးနဲ့သူလိုက်တာ။နောက်ကြတော့ဘုရားမျက်လုံးတက်လိုက်တဲ့အခါကျတော့လေသူကကြိုက်တယ်ရမ်းတယ်ဘုရားပေးတဲ့မျက်လုံးနဲ့တက်တယ်မျက်လုံးနဲ့တက်ကိုလည်းပါရဲ့ဘာဖြစ်လဲဘုရားပေးတဲ့မျက်လုံးကြောင့်အယူဖြစ်အယူဖြစ်ဘုရားပေးတဲ့မျက်လုံးကအကောင်းဖြစ်ရမလားဘုရားပေးတဲ့မျက်လုံးကြောင့်အယူဖြစ်ဘုရားပေးတဲ့မျက်လုံးကြောင့်အကောင်းဖြစ်ဒါပြန်ခင်ဗျားတို့ဘယ်ဟာကြိုက်ပြောတော့ပဲပြောတော့ဟာကွာကြကုန်တာပဲသဘောကျဗလားဟောသူကွာကန်းလာပါလားရှင်းမလားသူကကန်းလာလို့ညာသူကွာကန်းလာလို့နေတာအင်းတော်တော်ကြာကြာရတဲ့ကနေပြီးကြာတော့ငိုလေးလေးဆွမ်းတော်လေးတင်ရှင်ကြားဘိုးဘွားတို့နဲ့နိဗ္ဗာန်ရပါလိမ့်မယ်ရတော့ဖတ်ပါလားဆိုတော့ဖတ်နိုင်လားအရမ်းမျိုးလုံးတော့ဗျာမရဘူးသူဟာတော့ရှင်းမလားပြောလို့ဆိုနေပါလားအင်းတော်တော်ပေးတယ်လို့ပြောတာများခင်ဗျားတို့ဒေသဖော်တော့မှာဩသူကပေးနေမကပါဘူးအသေးကငါတုံးနေသေးလားဆိုတာဒီလိုက်ပါအောင်ဟုတ်လားပေးနေလားပေးသေးလားပြင်းမလားဒါရတာပြင်းဘယ်နဲ့လောက်ကြာနေလဲရှိရပြဲနေနေပင်နေနေဗာမျက်လုံးလေးကြည့်ရအဲဘယ်ရပဲအရပေးတဲ့မျက်လုံးလေးတော့မကြည့်နဲ့ရပေးကသူတို့ပညာရှိတာမသူမလဲအရင်းမျက်လုံးနဲ့ဟုတ်ကဲ့ဒီမဲ့လူကလည်းအင်းဒီကနားထောင်တဲ့လူကလည်းအရင်းနှောင်းနဲ့ထောင်လိုက်တော့ကို့အမြင်ကလည်းအရင်းမျက်လုံးပြန်ဖြစ်ဥပါဒ်ဒီတိုင်းမလို့လားကဲဥပါဥက္ကမောင်းလို့အခုရှင်းနေတဲ့ဖြစ်ဟာဘုရားပေးတဲ့မျက်လုံးကြောင့်လားအရာပေးတဲ့မျက်လုံးကြောင့်လားပြင်းမလားဒီသာဘုသူကြီးသေဘူးမျိုးကကတ်နေကြတာဘယ်နဲ့ကြောင့်မလဲကျွန်တော်တို့ဘုရားသခင်ဟောက်တာအနာကမှာဘယ်လိုလဲဘယ်လိုလဲဟောက်ပါလဲ
học phụ gia, tán tu luôn học cả là cái này là lưu trú công luôn học cả là. Anh mình chưa biết gì vậy. Thôi ra tiền, thôi ra giờ tiền, lấy tiền cho nên các bạn đừng nên đâu có sử dụng chân như thế này. Thế cái này là sao không phải chân, mà như đó bảo tôi quay được học, không biết rồi là. Không. Cái mà chúng ta tôi tự là. Như vậy không? Như thế này là không chịu được. Cái này là mà để cứ để vậy, chân như vậy. Bất na bây giờ bây giờ lông gà giống nhau là chú của bà này kia nhà đó cũng là như là cái chuyện chuyện nhà chuyện đến chắc không được vậy phật ma bà nhà nhà mà đi đi ăn chắc vậy nên đi đi ăn chắc vậy nhà bây giờ bây giờ lông này gì rồi chuyện đến chắc rồi bây giờ bây giờ lông này số đục hà đi chắc rồi đẹp quá bây giờ ra đây mới là phát ra đây anh em giờ chú mập như thế mới là làm như thế, nó phải bây giờ bây giờ người ta nói là không được chứ, như thế bây giờ bây giờ người ta nói là không được chứ, người ta chứ mà là bây giờ bây giờ người ta nói là không được chứ, như thế bây giờ bây giờ người ta nói là không được chứ, bây giờ chạy đúng, giờ là gì thì chạy cả, u chúng ta là chạy cả cái này, cái đó có bao giờ là rằng người giáo nó mà công này nó ก็ไม่ได้ใจไปแล้วไอ้เนี่ยเรามาดูมาการนี้ปุญญาจีก็ชะพุบาเด้อมาการนี้ปุญญาจีมาอย่าไปเรื่องอย่างนี้ไม่แม่นบางนี้ปุญญาจีอ่ะพระญาติก็เลยตาบัวราวพระญาติชัดตัวก็เลยตาบัวราวตากับมีนี้ก็มีบัวราวตัวเจ๊เจ๊ได้อย่างชื่ออย่างนี้ครับ ก็ได้อย่างชื่ออย่างนี้ครับก็ได้อยู่ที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 ่
မသိဘူးလားသိပါရဲ့ဒါမသိလို့ငါမသိဘူးအနာပေါမောင်းမသိတော့မိကျင်ရတာကိုပဲနဲ့တရားဓမ္မတို့စိတ်တွေရှိတဲ့ခြင်းလားစိတ်မှုပြီးဆုံးနေတာပြောနေတာဟုတ်ကဲ့လားပြောကြပါဦးလားစိတ်မှုအင်းကြီးဆောင်နေတာစိတ်မှုတိုက်ကြည့်တယ်ဟိုမှာစိတ်မှုဒီသားသမီးတွေကိုရက်ဆောင်နေတာအမရိကျန်ကျန်ကနေပြီးတော့ဘုံကြီးလေးတွေကိုညံပြောပါဦးပြောကြရှိသေးလားပြောပါပြီပါလားသားသမီးတွေကဆရာတို့သူဒီမှာပြည့်ပြည့်လာခဲ့ရတာသူ့ကိုဖုတ်လို့မရရလက်ထုတ်ပြည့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 ်လားဘယ်ရောက်လဲလက်ထုတ်ပြည့်တော့အမဟုတ်တယ်လိမ့်မယ်ဆိုလို့ရှိလို့ချင်းဟိုပုဂ္ဂိုလ်ကလည်းဒီကဟုတ်ချင်တော့တာပဲအတော်မဆိုးဘူးလားအဲ့တော့ခင်ဗျားတို့အရပေးတဲ့မျိုးလုံးနဲ့အရမြောက်နေတာရှင်납ပလားအဲမာဂဏီဘုံကြီးကပွားစည်းခြင်းကိုအလိုမရှိပွားကြီးခြင်းကိုဖတ်တဲ့ကိုယ်တော်ကြီးဆိုတာခုနဲ့ဒုက္ခပွားကြီးခြင်းကိုသူကမသိဘူးသူမှချင်းစိတ်ဆက်ခြင်းကပွားကြီးခြင်းကိုပတ်မှတ်ပဲဘူးလားမှန်ပါဗျာအဲဒါဖြင့်မာဂဏီဘုံသားကြီးအမြင်နဲ့အမှန်မလို့ဘူးလားမှန်ပါဗျာဒါဖြင့်သူမီးပုံနဲ့သူစိတ်တွေရှိတဲ့ခြင်းနေတာပေါ့မှန်ပါဗျာနည်းနည်းပြောရင်ဒါဖြင့်သူ့ကိုယ်သူနူတယ်လို့ပဲကြည့်ရဲမှန်ပါဗျာမေသူမို့ပြီးလုံးနေညာလာတော့တာမှန်ပါဗျာဟုတ်လားဒီပြန်လို့မျိုးပေါ်သေးနေလို့ရှိရင်မင်းငါတော့ပါပါမင်းလို့ဆိုရင်ဆိုတော့ဒီလိုကြီးဆုံးရတာဒီလိုကြီးလုံးရတယ်ဆိုတော့အနာကြီးလို့လားအနာသေးလို့လားဘယ်လိုသူကခုံကြီးလဲဘယ်နေရာတရားတရားဓမ္မတွေကိုလဲကျုပ်မဒီဓမ္မကြီးရှင်နေတာဆိုတော့ဘယ်နေနေတဲ့ဥစ္စာတွေလဲသုံးမယူဘူးလားဒီဓမ္မကြီးရှင်လာတာကျုပ်ဘာလုံးလုံးနေတာစပြီးဒီကလေးတွေဘယ်တော့မှညအောင်မကြကြဘူးညကြီးဘောဝနိုင်သုတ္တသမီးတော်ဘောအောင်လက်ခဲ့တာပဲမင်းအကြောင်းသာပြောလို့ထားရတာပဲ။ဒီညကမတော်ကြဘူးလို့ပြောလို့ဝယ်ပြုတ်ရတာပဲ။ဩကျုပ်တော်တော်သေးရဲ့။အတူမျိုးလုံးရတာကိုဘယ်နဲ့ချင်းမျိုးဝင်ကြီးကမျိုးလို့လေ။မျိုးဝင်ကြီးနဲ့သူနဲ့ကိုအတော်ချစ်ပြီးရှိနေခြင်းနော်။မဖြစ်ဘူးလား။ဘေးကနေပြီးကြည့်တဲ့အခါကျတော့ဩသူ့မှာဒီမျိုးကိုမရမှာတမရယ်။ဘေးကနေကြည့်တော့ဘယ်နဲ့နေကြ။ဒီမျိုးကိုမရမှာရမှာ။ဒါကအမြင်မှန်ကဘူး။ဆက်နေမျိုးကိုတမရတာသူ့အနေကကိုအတော်ချင်းနဲ့မကျင်းနာဘူးလားကျင်းနာပါဘူးဆရာကလည်းကျင်းနာနေတယ်နဲ့တခိုက်တည်းမနေဘူးလားမနေပါဘူးဆရာကတော့တောင်းအောင်သူမျိုးဆိုမျိုးမှာကုန်ထမ်းရင်မနေဘူးလား
ကျိုးကမောသရာရှိတယ်တောတော်ပြီးတော့အမျိုးကအောင်မကြောင်ဖြစ်နေတယ်ဒီလိုလာတာဗျမလာဘူးလားလာပါဘူးဘယ်လိုမျိုးမိုက်ဆက်ပါနေဆိုတာတော့မပြောပါနဲ့လေကျုပ်ကကျွမ်းနေပြီသဘောကနေတရကြောင်အောင်မရောမရှင်းနေရစီလောက်ကြောင်ရှိကောင်းတာလားဟုတ်လားဟုတ်ပါဘူးအင်းဒါလေးတွေလည်းဆက်လို့ရတယ်ဒီကြီးကြီးကဘယ်လိုလဲတုံးနေရစီ ဟုတ်ပါလားမြေကလေးမွေးလာတော့မှန်ပါပါဘုရားငုံငုံမှယူလာဗျာဒီလိုတွေကြွရင်းကြွရင်းတုံးကြီးကိုယူဖြစ်ပြကြည့်ကြကမှန်ပါပါကြွမလားဘယ်လောက်များယူနေလဲဆိုတာပေါ်ဗလားဟုတ်ပါဘူးအဲ့တော့ငါနေဘုံသားယူခရကမဟုတ်ဘူးလားဟုတ်ပါဘူးငင်းကွာတဲ့ဒီလိုလုံးနေရတာငင်းကကျက်သေးရှိတယ်မှန်နေတယ်ဆိုတော့ငင်းကအနုမမမသိတော့ပဲလို့မပြောတယ် ကံကွာငါဥမာတကူပြောပါမင်းကြည့်ကြမှာတယ်ဒီပုဂ္ဂိုလ်ကိုနင်းနေတဲ့ပုဂ္ဂိုလ်ကိုသူ့အောင်နဲ့အမင်းကြီးကဒီကကြာသမားကြီးကပြုတ်လိုက်ကြောက်ပြီးသွားတယ်ဒီကမောင်ကြီးမှန်ပါပါကြောက်သွားတဲ့အခါကျတော့ဒီလူကိုဟိုမူးလုံးနဲ့လူသွားပြမှန်ပါဘူးဒီလူကမူးလုံးနေတဲ့စိတ်ပေါ့မပေါ့ပေါ့ပါပါဘာဖြစ်လို့ရောမူးလုံးနေတာပေါ့ပါအနာပြောက်ဒါဖြင့်အနာပြောက်ရင်တမျိုးနေရာဓမ္မအနာမပြောက်ရ
ra cô thằng nhóc này chuyên ăn như vậy, ai đấy, nam mà béo cũng ngồi đây xem, xem là, bà đấy, nam mà béo cũng ngồi đây, nam mà bên đó xem một chú bướm rất thân hình nhỏ bé, chú sờ lên bên, chú mà bướm ra là, hay là, nó vô bướm là, xem là, đó là nó vô bướm rồi, nó béo đâu bao giờ đi, nó cắt đi, à, cái này chú đi ra rồi, nó vô bao lâu cắt được? นะอนาคิดตรงอ่ะติดกัดอนาไม่ใช่จริงๆครับครับมันก็ต่อไปเสร็จแล้วบ่จ๊ะครับดาเป็นการะมาดิอะกูบ่ขึ้นอนาเปี่ยวจ๊ะบ่ล่ะหุล่ะอ่าอนาไม่เปี่ยวตัวอยู่แล้วสิครับกูก็บ่ขึ้นบ่อยู่ล่ะบ่ครับบ่ได้บ่จ๊ะครับไม่เปี่ยวตัวอยู่ปกไก่ตรงเลยหุล่ะเออนี้บ่น่ะควายอ่ะบ่ล่ะควายอยู่อ่าแต่ก็แค่นี้บ่ล่ะ นาชินนาชินนี่တော့ตายดาเป็นการะมะรู้วิปัสสนาชื่อชื่อกาละถ้าไล่ป่ะแต่ขันธ์ชื่อรู้วิปัสสนาชื่อไล่แต่ขาจะต้องไม่รู้จริงတော့กูเสร็จแล้วปกเสร็จแล้วขันธ์นั้นน่ะตัวเนี่ยควยจริงมั้ยไม่ควยจริงควยจริงกูขันธ์นั้นน่ะควยจริงแล้วตายนี้เนี่ยขันธ์นั้นเนี่ยก็ไม่ควยจริงเออบาผิดตาตรงสิอนาปลอกครับเข้ามั้ยล่ะเอออนาปลอกตาတော့ ဒါပြန်အတင်းပွန်ပို့သမားဒီလူကိုမိဘနာကိုအနာပြောက်တဲ့ပုဂ္ဂိုလ်အတင်းပွန်ပို့စမ်းဟိုကရပါပါတခါတော့လိန်တော့ပြေဆုံးမလုပ်ပါနဲ့ပြဒီတိုင်မနှိမ့်ဆက်ပါနဲ့လာရတာပဲအရင်တော့ကတော့သူမိဘနဲ့အတွေ့ကြေးတွေရှိနေခင်းနေမခင်ဘူးလားနောက်တကအနာပြောက်ပြီးတော့မှသူအားကောင်းတဲ့လူမျိုးကပို့ပြီးဒါလည်းမိဘနာဆွဲချလိုက်တဲ့ခါကျတော့သူချင်းနေရတယ်အတင်းလုံးဒါပြန်ဘယ်နဲ့ကြောင့်အတင်းလုံးလို့ပ
đó mà rồi chúng nó cả nó bù ra rồi à chú anh nào giao đó lên phụ hán đi ra về đó anh nào giao đó phụ hán đi anh nào mà giao đó bốc mà rồi ra trên cái nhà đó đi ra nên cái này xin anh nguyên này khăn này này ra ra đi anh nào mà giao đó lên phụ hán đi biết mà anh nào giao đó thì nó không bù rồi ra về hát lên đó anh đi ra là ra trên tên đồ chứ đâu hả tên đồ sẽ giao cả là mà giao đi ra mà giao đi ra vậy chứ tên đồ sẽ giao phải rồi mình hả vô lâu nữa rồi mà được đi ra bà bà nào anh nào giao đây phải rồi mà lâu như nào đây phải rồi không biết mà lâu như nào mình hả mình là giao này là chứ đâu cả anh nào giao mà giao chứ đâu cả thế này là đó thì mình chỉ là để cái đó mà để anh nào giao đây thì chỉ là mình ở đâu thì anh nào chỉ đâu là lâu như ra đấy nào chứ mà chỉ là cái lâu như nào không phải chưa vậy đó mình ở đâu phát triển là không được rồi anh đó là anh chỉ là phát triển đó là sao vậy mình lâu như nào bà đâu nào chứ mình lâu như nào cả cái này đâu mà đấy nào về thì mình phải chịu rồi mình lâu như nào lâu như này chết thật chưa mà là vậy là phải chịu ra thế nào về thì mình phải chịu rồi sao được chứ lâu như mà lâu như nào cái khác gì là chuyện gì
ကြီးလာပါရှာလာလို့ရှင်ကျက်မကတ်ချင်ဘူးကြီးလာချူလာလို့ရှင်ကျက်မလားကတ်ချင်လို့ရှင်ဖြင့်ကိုကတ်ပြန်ပြီဘုရားရှာပြန်ပြီမရှာဘူးလားမဘောကြဘူးလားအဲဘယ်လိုဆုံးကြရခြားကြမယ်ဆိုတော့ကိုဆုံးကြရဒိဋ္ဌာမဆုံးကြရခြားဘုရားနဲ့ကတ်ချင်လို့ရှင်ဒီလုံးပဲအမှုဘုရားဖြင့်တပည့်တော်ဖြင့်ကြာမကတ်ချင်တော့ဘူးဖြစ်ခြင်းငင်းနမကချင်းနင်းနေကြောက်ပါလားငင်းနမကချင်းဒါဖြင့်ငင်းနာတော့နဲ့နင်းနေကြောက်ပဲကြိုက်ငင်းနာတော့ကြိုက်လို့ရှိရင်တရားဓမ္မတွေမီးပုံမှန်းပြအောင်လုပ်ရမယ်ဟုတ်လားဒါလည်းမီးသမီးရလည်းမီးခန္ဓာကိုမီးပါဘောကြအဲခန္ဓာကြီးမီးမှန်းပြလာတော့ဒီခန္ဓာကြီးကိုခြင်းတော့ကတ်ပြရလားအဲမကတ်လို့ရှိရင်ဖြင့်ဒါခန္ဓာနဲ့ဥဒံကွဲဘူးလားကွဲပါကွဲတာဒုက္ခနဲ့ကွဲတာမီးဒုက္ခနဲ့ကွဲတာဒီခန္ဓာနဲ့ကွဲတာဟုတ်ကဲ့လားဟုတ်ပါဘူးဒါဖြင့်ခင်ဗျားတို့ခန္ဓာကိုယ်ကြီးတွေကြားလို့ရှိရင်မီးခန္ဓာကိုယ်ကြီးဆိုတာသဘောကျပါပါဘူးသူကဆရမီးလောင်နေတဲ့မီးလို့ကြီးဘူးလေအဲ့ဒါကြီးကျတော့ခင်းနေတော့မင်းမသိရဲ့လားမသိမလားနာထားနေတာကိုမသိဘူးမလားအဲဘယ်လိုပြင်ရမလို့မင်းမသိအောင်ကြည့်မင်းမသိအောင်ကြည့်ဒီကာလကြည့်တော့တကယ်မင်းမသိတဲ့တနေ့ဟာအနာပြောက်ဘူးမင်းမမသိရင်နာပြောက်ကျမလားသဘောကျလားကဲယနေ့ဒီရင်ပြောကြမှာ